ini ဘာပြောလဲဆိုတော့လေဖိလစ်ကနေတော့သွားတယ်ဤဆိုပြီးတော့ဒီမလေးရှားမှာကဗျာအဲ့လိုမျိုးလညိုထိုးပြီးတော့လေအဲ့လိုပြောတာမျိုးတိတ်မကြိုက်ဘူးအဲ့မှာဘာပြောလဲဆိုတော့တခုခုကမြန်မာမှာကြတော့လညိုထိုးပြောကြတခုခုဆိုလို့ရှင်ဟိုဘာလို့ပါတရားလို့ပါဆိုပြီးတော့ဗောနော်ဒီမှာကြတော့အဲ့လိုမျိုးလညိုထိုးပြီးပြောတာတိတ်မကြိုက်ဘူးဗျာဘာပြောလဲဆိုတော့သူမလေးတွေရဲ့အယူကလညိုထိုးပြီးပြောတယ်ဆိုလို့ရှင်ခိုင်းစေတယ်ဆိုတော့သဘောနဲ့တက်ရောက်တယ်ဗောနော်အမပြောပြောမှာခင်ဟိုဟာလောက်စမ်းဒီဟာလောက်စမ်းအဲ့လိုအမိတ်ပေးတဲ့သဘောရတယ်ပေါ့တို့ရဲ့အကျိုးစားရ။ဒါကြောင့်မို့လို့အဲ့လိုခုခုကပြကျင်တာမျိုးပါမျိုးဆိုလို့ရှိရင်လက်မလေးတုံးတော့ပြဒီလိုမျိုးလေ။ဒါပေမဲ့ဒီလိုမျိုးကအင်းနီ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 အဲ့လိုမျိုးကိုတုံးကျင်နေတာတော့ပြောလာအဲ့ဒါပို့ပြီးတော့ကောင်းတယ်။လက်ညှိုးနဲ့စားလို့ရှိရင်လက်ညှိုးကရိုင်းရလို့တို့ကအတိတ်ပဲကောက်တယ်။ဟဲ့လက်မလေးနဲ့ကကြတော့ကျင်ကြီးရလို့အတိတ်ပဲကောက်တယ်ပေါ့နော်။ဒါကြောင့်မို့လို့ဝင်းချလာမှာဆိုလို့ရှိရင်အဲ့လိုဟိုဟာဒီဟာပြကျင်နေဆိုလို့ရှိရင်လက်ညှိုးထိုးပြီးပြပါနဲ့အဲ့လိုလက်မကလေးနဲ့ပြပါအဲ့လိုဖိလစ်ကပြောစမှာနဲ့အဲ့လိုကိုကျေးဇူးတင်ပါတယ်